င်္ဂလာပါ ARI Time Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။လာမယ့်နေ့မှာတော့မက်ဆီနဲ့နေမာတို့နှစ်ဦးစလုံးဟာ Paris Mew ကနေထွက်ခွာသွားတော့မှာဖြစ်ပါတယ်။ဒီကနေ့နေ့ကမှာအသင်းရဲ့စာချုပ်သွေးချုပ်ဆိုထားတဲ့အသင်းရဲ့အဓိကတိုက်စစ်မှုအမ်ပါပေကလည်း PSG မှာဆက်ရှိဖို့မသိကြတဲ့အခြေအနေတစ်ခုမှရှိနေပါတယ်။ဒါကြောင့်ကမ္ဘာကျော်ကစားသမားတွေစုနေတဲ့ PSG ရဲ့အဝေးလေကနေမှာပြဿနာရှိနေတာလားဒါမှမဟုတ်အသင်းရဲ့ဘုတ်အဖွဲ့နဲ့မန်နေဂျာမှာပဲအားနည်းချက်တွေရှိနေရလားဒါမှမဟုတ်အခြားပြဿနာတစ်ခုခုရှိနေလားဆိုတာစဉ်းစားစရာဖြစ်လာခဲ့ပါတယ်။ Arsenal နဲ့ပြင်သစ်ကနေဝင်တိုက်စစ်မှုကြီး Thierry Henry မှာတော့အခြားသူတွေနဲ့မတူညီတဲ့အမြင်တစ်ခုရှိနေပါတယ်။ Henry က PSG အသင်းရဲ့အဓိကပြဿနာဟာအသင်းရဲ့ပြဿနာတွေဖြစ်တယ်လို့ထောက်ပြလာခဲ့ပါတယ်။ Henry ပြောခဲ့တာကတော့ကျွန်တော်ထင် PFC မှာရှိနေတဲ့ပြဿနာကမရှိနေမှအမ်ပါပီတို့မဟုတ်ပါဘူး။အရင်ကတည်းက PFC ပြည်သက်တွေကအမ်ပါပီကိုဝီစီရီမှုတ်ပြီးလောင်ပြောင်းခဲ့ကြပါတယ်။နေမှာကိုလည်းသူတို့လောင်ခဲ့တာပါပဲ။အခုတော့မရှိကူလည်းသူတို့လောင်နေပါပြီ။အသင်းရဲ့အကောင်းဆုံးမှဆိုတဲ့ကစားသမားတွေကိုပြည်သက်တွေကအခုလိုကွင်းထဲမှာမူစီရီမှုတ်ပြီးလောင်ပြောင်းနေကြတာပါ။ကျွန်တော်ထင်ကတော့ PFC ရဲ့အဓိကပြဿနာကကစားသမားတွေမဟုတ်ပဲသူတို့ရဲ့ပြည်သက်တွေပါပဲလို့ Andre ကထောက်ပြပါခဲ့ပါတယ်။ဒါပေမဲ့ Andre ရဲ့စကားတွေဟာတဖြည်းဖြည်းအမှန်ဖြစ်နေလားဆိုတာကိုတွေးစရာဖြစ်လာခဲ့ပါတယ်။PSG တင်ဟာပြီးခဲ့တဲ့နှစ်တွေအတွင်းပါရှင်သစ်လက်အောက်တီမှာငွေကြီးအကုန်နဲ့တကူအနာကြီးထွာလာခဲ့ပါတယ်။ရင်းနဲ့ငကုန်နဲ့ကဘာကျော်ကစားသမားတွေကိုလည်းငွေပုံပေးပြီးခေါ်ယူထားနိုင်ခဲ့ပေမဲ့ PSG တင်ဟာပြည်တွင်းမှာပဲမင်းမှုနိုင်သေးပါတယ်။ဥရောပအောင်မြင်မှုတွေကတော့ Paris မြို့သားတွေနဲ့ဝေးကွာနေချက်ဖြစ်ပါတယ်။ဒီနေ့မှာတော့ PSG တင်ဟာပြည်တွင်းအောင်မြင်မှုတွေကိုပါရယူဖို့ခက်ခက်ခဲခဲကြိုးစားနေရပါတယ်။ဒါ့အပြင် PSG ပြည်သက်တွေကတော့အသင်းရဲ့ရလတ်တွေမကောင်းနိုင်အသင်းရဲ့အဓိကကစားသမားတွေချက်ချက်မပြနိုင်နိုင်ကိုနေမှာလူမှုကွန်ရက်ဒီမှာပြပြနေနေဝေဖန်လာပြမှုတွေလက်တက်ကြပါတယ်။ဒါပြင်ဒီပြိသက်တီဟာကစားသမားတွေရဲ့နေအိမ်တွေအထိပါနောက်ဆက်တာမျိုးတွေပါပြုလုပ်ခဲ့ကြပါတယ်။လက်ရှိကမ္ဘာအကောင်ဆုံးကစားသမားတွေကတူဦးဖြစ်တဲ့အမ်ပါပေကလည်း PSG ကိုရောက်ခါစားမှာပြိသက်တီရဲ့ဝေဖန်မှုကိုရင်ဆိုင်ခဲ့ရပါတယ်။အခုဆိုရင်တော့ကမ္ဘာဘလုံးတမိုင်းနှစ်လျှောက်မှာအကောင်ဆုံးကစားသမားတူဦးဖြစ်တဲ့ Messi ဆိုရင်လည်း PSG ပြိသက်တီရဲ့လောင်ပြောင်မှုကိုခံနေရပါတယ်။ကမ္ဘာလုံးရဲ့အခြေတည်ကိုရရှိထားတဲ့ဒီလိုကစားသမားမျိုးကိုလောင်ပြောင်နေတဲ့ PSG ပြိသက်တီအပေါ်မှာအမြင့်ကြီးတဲ့သူတွေလည်းအများကြီးရှိလာပါတယ်။အသင်ကနေထွက်ခွာရောမယ်လို့သတင်းထွက်နေတဲ့ Neymar Jr. ကိုလေ PSG ပြည်သက်တွေကနေအိမ်လေးသွားပြီးတော့ကိုရန်ရှာခဲ့ကြပါတယ်ဒီတိုင်းဆိုရင်တော့ PSG အသင်းဟာသူတို့ရဲ့အစွမ်းအားပြည်သက်တွေကြောင့်အသင်းရဲ့အကောင်ဆုံးကစားသမားတွေကိုလည်းလက်လွတ်ဆုံးရှုံးနေရဦးမှာဖြစ်ပါတယ်သူတို့လိုချင်နေတဲ့ဥရောပအောင်မြင်မှုတွေနဲ့လည်းဝေးကွာနေရဦးမှာပါ Okay ပါတရှိပေးခဲ့ကြတဲ့ပြည်သက်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြားခြင်းကျွန်တော်တို့ရဲ့ ARV Time Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်